မိမိတို့ရဲ့ဒီတန်ခါအဖွဲ့အစည်းနဲ့မသက်ဆိုင်မဲနဲ့တော့မလူလားအပ်တဲ့ဥပမာဒီမဘာသာဒီမျိုးချစ်ရဟတန်ခါတော်ဒီမျိုးချစ်လူပုဂ္ဂိုလ်တွေနဲ့ပူပေါင်းပြီးတော့မှဒီနေ့လက်ရှိနိုင်ငံတော်ဆိုရဒီမိုကရေစီစနစ်ကိုကြက်ပုတ်ကြက်ခဲနဲ့ခရခဲစင်းနဲ့တွားနေရတဲ့အခြေအနေမှာဒီပေါ်မှာဒီနေ့ဒီအစိုးရကိုတို့ကတန်ပြန်တပိတ်မှောက်မှုကြီးဆန္ဒပြမှုကြီးဖြစ်လာဘာဘာတာတို့ဒီမဒဘတို့ဒါဗုဒ္ဓဓမ္မပရိသတ်ဖောင်ဒေးရှင်းဆိုတဲ့ဟာတွေကပြန်ပြီးတော့ကြည့်တဲ့အခါမှာဂျီဒူလူလူရဲ့ဖြစ်ပေါ်နေတဲ့အခြေအနေတွေကိုမကြည့်ပဲနဲ့ဂျီဒူလူလူဒီကိုဆန့်ကျင်ပြီးတော့ဒါအလုံးမဲ့သိကြတဲ့အတိုင်းပဲယနေ့ဒါဟိုဆီယနာရှင်တွေကိုတွားပြီးတော့တောက်ထောက်နေတာအလုံးမဲ့သိပါတယ်ဒါနှစ်ပတ်လည်ပွဲမှာဟေ့ဆိုလို့ရှိရင်ဒါဂျီဒူလူလူရွေးချယ်တင်မြောက်ထားတဲ့အစိုးရကိုမြင်ရတဲ့နည်းနဲ့ဖြုတ်ချရမယ်ပြီးတော့ဒါဥပဒေကိုကျူးလွန်နေတဲ့နော်ဝရံပြည့်ဖြစ်တမတ်ခံနိုင်ရတဲ့ဥရတူကိုသူရဲကောင်းအဖြစ်ဆိုပြီးတော့ဒါဒီပွဲကြီးမှာနှစ်ပတ်လည်ပွဲကြီးမှာကြောညာတာတွေဟာပြောမယ်လို့ဆိုရင်ဒီလူလူကိုအရင်ကဒါဟာမျက်ွယ်ကြည့်ရဲစန့်ကျင်တယ်ကျွန်တော်တို့ဘာသာတရားမေတ္တာပေါ်အခြေခံပြီးသွားကြတာအမြဲတမ်းဘာလုပ်တဲ့ကိုလုပ်တဲ့ကုသိုလ်ကောင်းမှုတော်တခြားလူအပေါ်ကိုရရှိပါစေလို့ဆိုပြီးတော့အမျှဝေပြီးမေတ္တာပို့သနေတဲ့ဘာသာတရားအခြေခံဘာသာတရားဖြစ်ပါအဲ့လိုအချိန်နေမြဒီလိုသတင်းမျိုးကြားရတယ်မိမိတို့ကိုးကွယ်နေတဲ့ဘာသာတရားခေါင်းဆောင်တွေအချင်းချင်းဒီလိုမညီမျှဘူးမသိမ့်မျက်ဘူးဖြစ်ရင်တိုင်းပြည်အတွက်အလားအလာမကောင်းဘူးဘယ်လိုမှအလားအလာမကောင်းဘူးဆိုတာကိုကျင်းသိပြောနိုင်တဲ့အနေအထားရှိတယ်နိုင်ငံရေးအရာလဲစီးယုံစရာအကောင်းဆုံးပုံကိုယ်တွေတုံးချလို့အကောင်းဆုံးသည်တန်ခါနဲ့ကြောင်းသားပဲရှိဒီမျိုးဘာသာတရားစောင့်ရှောက်ရေးအတင်းကြီးကိုတန်ခါတော့တန်ခါမှနိုင်ရကနေပြီးတော့တရားမဝင်အတင်းအဖြစ်နဲ့ဆိုင်ပုတ်တွေဖြုတ်ချမယ်လို့ပြောတော့ငါဆရာတော်ဥတီလောကတို့ကနေပြီးတော့သဘောတူလက်မှတ်ထိုးခဲ့ပို့ပေးခဲ့တယ်တို့တော့လည်းပဲဟိုမန္တလေးဥရတူတို့ဥဆောင်တဲ့အဖွဲ့ကဆိုင်ပုတ်ဖြုတ်မချခဲ့ဘူးဖအံကဆိုင်ပုတ်ဖြုတ်မချခဲ့ဘူးဒီနေ့ပြည်သူလူထုဟာအပြင်းပြဆုံးဆန္ဒကိုပြောပါဆိုရင်တို့ဟာထမင်းအငတ်ခံပြီးတော့ဒီနေ့နှောင်းချင်ဖွေးမှုအခြေခံဥပဒေပြင်ဆင်ရေးကိုအရန်လိုလားဟဲ့ကျမပါအဲ့တော့ဒီနေ့ဒီပြင်ဆင်ရေးကိုဆောင်ရွက်နေတဲ့အချိန်မှာဘက်တစ်ဘက်ကဒီပြင်ဆင်ရေးကိုအဟန္တာဖြစ်စေမဲ့လုံးရက်ဒီပြင်ဆင်ရေးကိုအနှောင့်အယှက်ဖြစ်မဲ့ဖြစ်စေတဲ့လုံးရက်ဒီဒီ2000ကျင်ဖွေးမှုအခြေခံဥပဒေပြင်ဆင်ရေးကိုသွားနေတဲ့အချိန်မှာအနှောင့်အယှက်ဖြစ်စေမဲ့အပြောအဆိုအဟောအရေးအသားတွေဒါမျိုးတွေကလုံးဝမဖြစ်သင့်ဘူးဒီဟာတွေကပြည်သူလူထုရဲ့အကျိုးစီးပွားကိုဒီပြင်ဆင်ရေးကိုဆန့်ကျင်ဟန်တာနှောင့်အယှက်နေရင်တော့ပြည်သူလူထုရဲ့အကျိုးစီးပွားကိုပြည်ပညာကြသလိုတိုင်းပြည်အနာဂတ်ကိုလည်းဖြတ်စည်းရရောက်တယ်နိုင်ငံတော်တန်ခါမဟာနာယကကဩဝါဒခေါ်ပေးတာပေးလို့မရတော့တဲ့အခါမှာသက်ဆိုင်ရာသာသနာရေးဥစည်းဌာနကညွှန်ကြားမှုချုပ်၎င်းကတာဝန်ပေးတဲ့ပုဂ္ဂိုလ်ကတရားလွတ်လုပ်ပြီးအရက်ဖတ်တရားရုံးမှာစပြီးတရားဆွဲရမှာဖြစ်တယ်တန်ခါအဖွဲ့စည်းရဲ့အမိန့်ကိုမနာခံဘူးဆိုရင်လည်းပြင်းမှုပြစ်ဒဏ်အရထောင်ဒဏ်6လအထိပြစ်ဒဏ်ပေးလို့ရတဲ့အနေထားရှိတယ်ဒီလိုထေကြီးဝါကြီးဆရာတော်ကြီးတွေနောက်ခုနှစ်သားသမီးကိုမေတ္တာနဲ့တရားဟောပြောနေတဲ့ဆရာတော်ကြီးတွေဒီလိုအခြေအနေအထိတရားဆွဲဆိုခံထားရတယ်ဆိုရင်ခံမဲ့အနေထားမျိုးဆိုရင်လည်းမကောင်းတဲ့စီရင်တုံးတလေးစရိတ်လက္ခဏာတွေပဲပေါ်ပေါက်လာစရာအကြောင်းရှိတယ်အဲ့ဒါနဲ့အဲ့ပြဿနာပြီးသွားမလားပြီးမယ်ဆိုရင်တော့ဆွဲတင်တာကြာပြီအာနာပီဇန်နဲ့အာတရားဥပဒေဟိုလိုက်နာမှုမရှိဘူးငါတို့ဘာတွေငါတို့တန်ခါဟာအုပ်စုတောင်းတာပဲဒါတည်ရင်ရင်ကြည့်ကြည့်ပေါ့အစရှိတဲ့ပြင်ဒီလိုမျိုးတွေအနေနဲ့ဦးဇင်းတို့ကသွားကြမယ်ဟေ့ဆိုလို့ရှိရင်ဦးဇင်းတို့ဟိုနိုင်ငံဟာဒါဟာကောင်းတဲ့နမိတ်မဟုတ်ပါဘူးဦးဇင်းတို့ဒါဟာအလုံးမဲ့တည်ကြတဲ့အတိုင်းပဲအရင်စစ်အာဏာရှင်ခေတ်ဆက်ဆက်လက်ထက်မှာတော့ဦးဇင်းတို့ဒါဓမ္မဆက်နဲ့ဆောင်ရွက်ခဲ့တယ်ဆိုတာတခုမှမရှိပါဘူးတိပိတကဒရာဆရာတော်ကြီးတွေကအစတကယ်ပြီးဝန်တာဆရာတော်ကြီးတွေအခုဒါဆရာတော်ဥတီလောကဟေးဆိုလဲဓမ္မဇက်နဲ့အဆုံးမမခံခဲ့ရပါဘူးထောင်ထဲနေခဲ့ရတာတော့ငတ်ဆရာရှိရင်ပြည်သူကရင်ဆန်းငတ်မှာဖြစ်တဲ့အတွက်ပြည်သူဘက်ကပဲကျွန်တော်ရက်ပြီးပြောချင်တယ်ဥပဒေပြဋ္ဌာန်းချက်တွေရှိတယ်သို့တော့အုတ်ချုပ်ရေးပိုင်းနဲ့အဖွဲ့အစည်းတောင်တင်းခိုင်မာတဲ့တန်ခါအဖွဲ့အစည်းတွေထိလွယ်ရှလွယ်ဖြစ်တဲ့အတွက်အစအစအရာရာသတိဝရိယနဲ့အင်ငွေချမခံရဘဲနဲ့အပြေမှန်ကိုရအောင်ရှာနိုင်ကြပါစေလို့ကျွန်တော်အဲ့လိုဒီကုန်းချုပ်နေတယ်ဆွေးနွေးလိုတယ်